ဒီမှာကျွန်တော်တို့ရဲ့ဒေါကကြီးမှာအင်အားကြီးတဲ့လင်းမြန်းတဲ့ဆိုတိုင်းအန်ဒီယံမရှိပါဘူးဒါဟာဘေးကင်းစိတ်ချရတဲ့ယူဆိုင်မှုလေဖြစ်နိုင်တာပဲလေအယူဂျက်စစ်ဆိုရင်ဘောခေါင်းကိုက်ခြင်းနဲ့ချားနာခြင်းများကိုအလင်းမြန်းဆုံးနဲ့စိတ်ချရဆုံးပျောက်ကင်းစေတယ်အယူဂျက်စစ်နံပါတ် 1 မင်္ဂလာပါရှင် ဒီကနေ့ မြန်မာတက္ကရာ 1382 ခု နှစ်တော်လာဇန်းနှစ်ရက် ခရစ်နှစ် 2020 ခုနှစ် ဒီဇင်ဘာလ 16 ရက် ဗုဒ္ဓဦးနေ့ ညနေခင်း သတင်းတွေကို ကျမ ရွှေဖူးတိက တင်ဆက်ပေးမှာပါ တရုတ်မြန်မာ နှစ်နိုင်ငံနယ်စစ်တလျှောက် တရုတ်အစိုးရဘက်က တန်စီယိုတွေ အခိုင်အမာ တိစောက်နေပြီး လက်ရှိမိုင်း 400 ကျော်လောက် တိစောက်ပြီးစီးသွားပြီလို့ Newsweek မဂ္ဂဇင်းက ရေးသားလိုက်ပါတယ် ဒီချန်ဇီယိုကာရာနှစ်ဖက်အစိုးရသဘောတူညီချက်နဲ့လှုပ်ဆောင်နေရလားတရုတ်အစိုးရကသူသဘောနဲ့သူတည်ဆောက်နေရလားအွန်လိုင်းကနေထုတ်လွှင့်မဲ့ဂီတာပွဲတော်မှာအမေရိကန်တန်ယုံနဲ့အတူမီဒီယာမိတ်ဖက်အဖြစ်ပါဝင်လာတဲ့7ဆန့်ကိုဘာလို့ဖြုတ်လိုက်တာလဲဒီအကြောင်းနဲ့အတူနောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင် တရုတ်မြန်မာနှစ်နိုင်ငံနယ်စပ်ဖြစ်တဲ့ရွှေလီနဲ့ဝန်တင်ကြားချောက်ပေကနေကိုဗစ်အထိမြင့်တဲ့တန်စီယိုကာရံနေတဲ့ဓာတ်ပုံတွေလူမှုကွန်ရက်စာမျက်နှာတွေပေါ်တက်လာပြီးဒါအနေဆက်ဖြစ်ကျော်ဝင်ရောက်လာမှုတွေနဲ့ကိုဗစ်ရောဂါပိုးမြပြန့်ပွားအောင်ချိန်ချုပ်ရေးအတွက်တရုတ်ကလှုပ်ဆောင်နေတာလို့ဆိုပါတယ်မြန်မာအစိုးရကိုအသိပေးဆွေးနွေးအကြောင်းကြားတာမရှိဘဲနှစ်နိုင်ငံနယ်စပ်တလျှ
Pisombi. နှစ်ထောင်နှစ်နှစ်ခုနှစ်အောက်တိုဘာမှာနှစ်နိုင်ငံနယ်စပ်တစ်ချောက်ချန်စီယိုကိုအပိတ်သက်နိုင်မှာဖြစ်တဲ့အကြောင်းဒီတန်စီယိုကိုလျှက်စစ်တအားတွေလို့လုံခြုံရေးကင်မရာတွေတပ်ဆင်ပြီးစောင့်ကြည့်သွားမှာဖြစ်တဲ့အကြောင်းနဲ့ဒီလိုလှုပ်ဆောင်မှုတွေကိုကိုကန့်ဒေတာကအစိုးရမဟုတ်တဲ့လက်နက်ကင်တွေကစောင့်ကြည့်ပေးကြမှာဖြစ်တယ်လို့ဆိုထားပါတယ်မြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ယုံကစီ
seven sun go pio cha lai ba de. Seven sun ha jam ro ka gwe yi u zi jo. Bo jo mu ji mi yang lan ye tami pan sai ne media seven ye yau shin thau lo yi lak khwe ta khu phi bi. American tan yong ne twae phat bi pwe season ne apo. A pyin chan kan kwe mu ri paw la jai ma. Tan yong bak ka ni seven sun ne pu twae lo saung mu go ye sai lai da phit ba de. A so ro amon Dawkinson win ne Sanya sia Kevin Joro ne atu American Sanya sia Malaysia ne Tong Korea ga gita pinya shin ni ha Myama tan song aso akwe ne pu paung bi Vito Vin ne Namaro Mamya Lee ro ye te tchin nwe ne phyo pye twa ma lu so ba de shin Japan naingan ma lu ko u go Twitter social media ga ne set twe bi lu tat khe du lu tat tama go mne ga te tan pe lai ba de Mr. Takahiro Shia Ishiha သူတို့မျိုးအနည်းကစာမလူနေတိုက်ခန်းတစ်ခုအတွင်းသူတက်ခဲ့တဲ့အလောင်းတွေကိုခစားစီခုတ်ထည့်ပိုင်းဖြတ်ပြီးတင်းစေးထားခဲ့တာဖြစ်ပါတယ်အသက်30အရွယ်ဒီလူသက်သမားကိုနှစ်ချောင်းဆက်ခုနှစ်ကျုံးကအမျိုးသမီးအလောင်းရှစ်လောင်းနဲ့အမျိုးသားအလောင်းတစ်လောင်းတို့ကိုရေရေတက်တာပုံတွေထဲထဲထားတာကိုရဲတွေကစစ်ဆေးတွေးရှိခဲ့ပြီးနောက်ဖမ်းဆီးလိုက်တာဖြစ်ပါတယ်ဒီလူသက်သမားဟာတွစ်တာစာမျက်နှာကနေ
Amaga, Nangan Riga, Pidu Rico, Nyataza, Akagam, Pabu, so you know. Jimare, Tangiri, Pis Sang Yama, Pietelu, Europa, Tamagaga, the deep bay like barre. Matagin, you got ya ten no mate, did the day Simbian Sikan the Drima. Nipinya, Bluffang, Gomni, Jiriga. Europa, Taitari, a teller drine, Bokalika, a teller drigo, a don't chat young sabi. Sipa Pieloka, Mago, Dasi made a teller dripa when they barre. Digital sequel Ubrelo, Name Betare, Tisikan Tadrima. Sikan Chopalte, Gomrigo, Turo, Gomri Wingway, to say Yagai Nongo, Tanji, Piamet, Pitan, Tamet Tara Pippi. Facebook, Gugene, a Tado, American Gomri Jiriha. Europa Taima, a Tite, Kanta, Kayaro Mapiparin. Three main actions. Digital Winsamo Urima, a Tet Donja Bawenbi. Don't say to re Bacon State Zebo. Quinlin, Yintamu Shibone. စည်းကမ်းလိုက်နာမှုရှိရေးချင်းသိမ့်ပေးဖို့ဖြစ်ပါတယ်လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုချင်းသိမ့်စောင့်ရှောက်နေရတဲ့အချိန်ထဲမှာအနေအရှိပြီးတရားမဝင်တဲ့လက်ရာတွေကနေစားသုံးသူတွေကိုအကာအကွယ်ပေးဖို့လိုပါတယ်လို့ဥရောပကော်မရှင်အမှုဆောင်ဒုတိယဥက္ကဋ္ဌကဆိုပါတယ်
Nigeria janda tonya tongsego. Boko Haram ajampa apweka turu piambi sway tara lu menega chopyo lai pide nao. Piambi sway kanyare kliriye mibariya. Turu kliri peke longjo mune patalu ajije toka yawni jabare. Boko Haram apweha pigere liye lauka. Kasina pinega soya samu lamu teipan jango winyao sinimbi. Janda tonya tongse jogo piambi sway pansi kosang toa gebare. Soya tapwe riga tabong rigo winyao nainimbi. Jangan riku kecuk kebimet tercuda lumiau kerap cipareng. Soyan eh buku halan terbongloja, terzakan jangan riku pihlu pebu ni nain ni jaze cipjelu temerap jokun yaduga sobareng. Almost 3 days I'm here without. Ini aku ni nain lani ya tongya siabi. Pihre terzakan ni pihlu pebu kaya birnau. Kliku pihlu jokun yamia meteja pihni bimet. Tapi tugu jokun zone tigo lalani ya ba. Kliku pekin kene piamatria macin nilu mpiawa bulu. Jangan mibat uga sobaren. Di kini cuan nausonya nyamane nengen dega terenuiku siyen kengera piapare. Aku selebi siwin sahaya video terenuane itu satu mimian cakup tensa pece marishen. Coronavirus kayoga tutia lain satin piapua gere. Pikir satin malaga salo. Paitang yare piruin lejang kizin wigo. Digini ma satin piesuegwin piulai babin. Lien si me kide rui anine. Kove yoga po shimishigo. Shengong jain atuin niya naku male sese pene bi. Yoga po matuide kide ga lien si nien lai panai ma piapare. Kove po sipo palau gongja ma bale. Dia jau. Kuwe mocha ka aku lo pyo pya pita baare shen. Tunga joja pita kere biruin lejang khi senwe pieswe mugo tikne ga sa lo pyanle pwenle lai baare. Biruin lejang khi senma sine me ture dwe, ne ga sa lo yango miule kangwa miyama aswe gongdaine, ao mingala uwe pye uwe ne ga jamae tanare ma kobe po chimichi go sa den sese pene baare. Le lamme mabong den tamamoho tate kan kapyane du dapong dapongo ju saongbi, ขี่มอเตอร์ไซค์ตรงสุดช่องไหนด้วยกูไปปูชิมชีเสียมาพี่บีเสียเรื่องขามารอนายวัดด้วยพี่ตีลูเรนี่ด้วยเจ้าตัวนั่นแสดงลีน่าจะมาดักไว้พี่ตัวเดนี่เนี่ยสิลอยน์เนาะเจ้าต้องทำให้จะมาพี่บ่ายนี่สิมันก็กูน่าอีกันเนี่ยเนี่ยต้องนายด้วยยังคงนั่งเนี่ยนักขุมากูไปปูเสียเป็นเนี่ยบีปูด้วยเครื่องส่วนเนาะจะมาอีกท่านายสิมีนวีได้กูตามมุขขยุยมาพี่บ่ายมันก็ลายเสียเครื่องด้วยก็ยังลีเซนีบ้าชีเกว่า แล้วเมื่อสนวัยที่ยังนิจายเลยที่บ้านลีจังคิสเนื้อสัตว์เป็นพิเศษบุกูเป็กกาวเวทิ้งเชือกกุดายบุกคอมริกาหนุนจ้าเช็ดทุกทาราโมถ้าหนังเงินกาลีจังเลยนี่ไปทาราโกลาจามาเปลี่ยนเลยพ้นเลยตาเล็บชิบารีกมียาจะโน้วิมูทบ้างโน้วิมาต้องยังนิมาจิมปังเกเรอเมริกันยุ่ยเก่าป่วยเนาส่งอภิเตยาลโกตำรวจยุ่ยเก่าเจมยาวีอภัยกับดิสเซมาสังอาญาเนี่ยมาอภิเตยส่งเพียรเลยปารี ดีเนี่ยไล่ข้อเวทแต่ไม่ทาร์เรไม่ยาเล่าเนี่ยคนเสียชีวิตจบไปเดี๋ยวฮะอเมริกันพี่น้องสุ่ยยุ่ยเก่าแข่งตำรวจเพื่อลากเก็บบ้าบิงตอนนี้ทรัมป์เดียวที่ยาเล่าโกบลูเบย์พี่น้องนี่ริพับลิกันพรรคที่ข้างสังกัดรอจบไปเดี๋ยวในยาเล่าโกเล็กแข่งไล่ไปเองที่จะเอาเมื่อช่วยก็สู้จีเจนเซอร์ไปทาร์เรอเมริกันพี่น้องสุ่ยเล่าทัวร์คอลเลจก็พี่น้องทุกคนสิเล่าโชว์จากข้อเวทแต่ไม่ทาร์เรไม่ยาเล่าด้วยโก ที่จะมาสังเกตุนี่มาน่าสงสารทุกอย่างมั้งฮะอเมริกันยุ่งกับเวียร์ยาเลียเดียวเหมือนส่งเพียบเพียบอะไรอะคุณรู้ยุ่งกับเวียร์จิมบาร์เรอเพื่อกาประตูตำรวจพี่ยุ่งกับแข่งเงียร์สุราทุกเบลไลบาร์บี Thank you, Secretary Lima. I will now announce the tally of the office of President of the United States for Joseph R. Biden of Delaware, a Democrat. Ayes 55, noes 0. Yesterday, electors met in all 50 states. General Nangan, Yukokan Tamarane, two Tamarado, dear Winchina Lai Bare.
Lame Zanuari Nasa Nijaye, but do gentis are James Obi, Uchoyame, Sure, Nangay Pissingo, Diana Gabe, Songpia Bari, Jano Nine, Shrigal Cantamara, Joe Vidango, Gong Yu Wamiao, Jan Bioluare, Shrigal Cantamara Ha, Sinai a Tesla dot, the Zangia Mahobao. Tagaro, Donald Trump is showing down the Rimpa Baumias were at the end of the day. A Tello Doga Republican Party Gons on him, Machet Chibari. Shrika Buema, Mashumala, Shongwagate, Donald Trump, two a Shongo, Kuti, Lemakandibe, Meko Mure Shire, Democratic Mekore, so be Messi Mayan on his Chibari. What beats deep in the hearts of the American people. American Pidure, Nalondare, Nana Chajan Conir at Tangaro, Democracy Surabe. Chakun Yavo, maybe get a merry with you to a Nibu. Time he dragged Gonson Rigo, Yichabune, Kuago, Ocho Nibu, Democracy Sura Midaha. He time him a whole Nibam Yasagrega, Tonin Tabaka Chibare. There were Pine women Dangani in Gani, Mr. Biden Diao. He got where Yala be the Jinya Mu Yala Tula be now Pyoga Chibare. Thanks for the congratulations, appreciate it. American Yuka Weda Maima, maybe do a miazon picare. Noema Doyani Yuka Wema, Mr. Biden Ha, Mesa Nashin, she said the danjo, a talk and Mary go yagera, Chibare. Yuka Wayala Nebada B. Tamara Dona Trandiao, they come shebe, bukwe, ninsan is a chibime. A cool a song that appeared Twalaji Maro, Republican Gonson Riga, Dona Tran Shongwavi Surago, Titi Dadabe, Lakan Lage Javareshin, Chama Shuiva. ကောင်းမတိုင်ကဗျာနဲ့စပေးလောကရဲ့2009ခုနှစ်မှာစတင်ဝင်ရောက်လာသူကဗျာဆရာမြင့်အောင်ရဲ့လက်လုံလက်စားကဗျာဟာအခုတလောလူမှုကွန်ရက်မီဒီယာမှာလူသိများထင်ရှားနေပါတယ်။ကိုရိုနာဗိုင်းရပ်စ်ကပ်ဘေးကြီးအောက်ကမွန်းကျမှုတွေကြောင့်ပေါက်ဖွားလာတဲ့ဒီကဗျာအပါအဝင်ရန်ကုန်လူမြောက်ပြီးတဲ့အခါဆိုရဲကဗျာစာအုပ်အကြောင်းကဗျာဆရာမြင့်အောင်ကိုဆက်သွယ်မေးမြန်းထားပါတယ်ရှင်။ Social media โอ้แล้วเลิกละซาเลยเนี่ยอเมริกันဖြတ်တန်းသွားလာနေတာလေအဲ့ဒီအချိန်မှာလုံးဝကြီးဗျာတိတ်ဆိတ်သွားပြီဘယ်သူမှလည်းမရှိတော့ဘူးလူတွေကိုလုံးဝလည်းတယောက်နဲ့တယောက်ပြင်ထွက်ဖို့ကြောက်နေတာပေါ့အဲ့ဒီလူအနေထားကြီးမြင်တဲ့အချိန်မှာကျွန်တော်တအားမွန်ကြက်တာသူတို့ကအပြင်ဟိုမထွက်မနေထွက်ရမယ်လူတွေလေဟိုစားဝတ်နေရေးကြောက်ပေါ့နော်အော်သူတို့တွေဘယ်လိုများစားနေလဲသူတို့တွေဘယ်လိုများဟိုရှင်းတန်းနေ
လေတယ်စာရှည်ကြီးတွေလူတွေကဖတ်ဖို့အချိန်မရတဲ့ကာလမှာကျွန်တော်ကိုယ်တိုင်ကလည်းဒီဆရာသူခမိန်လိုင်တို့ဆရာအောင်ချိတ်တို့ရဲ့ဒီအပြာအတူလေးတွေကိုဒါသဘောကျခဲ့တာလည်းပါတယ်ပါတဲ့ခါကျတော့မှဒီလိုရေးလိုက်တယ်ဟောတူတူတုံနဲ့ပေါ့နော်ဟိုလူတွေရင်ထဲရောက်သွားအောင်မင်းကရေးဖို့ကြိုးစားတော့မယ်လေးလို့ဆိုပြီးတော့မှကျွန်တော်ရေးရင်းနဲ့ပဲကြပြလေးတွေကအဲ့လိုအနည်းဆုံးပုံစံလေးတွေပေါ့နော်မီနီမီဇင်လေးတွေဖြစ်သွားတယ်ဟိုပြောရရင်တော့အခုလူတွေရဲ့ဟိုဖြတ်ကနဲ့ရတဲ့ဟာလေးတွေပဲများတယ်ကြပြလေးကလေဖြတ်ကနဲ့ရတဲ့အတွေးလေးတွေကိုဖြတ်ကနဲ့ရေးလိုက်တဲ့ခါကျတော့လေတူသွားတာလည်းပါတယ်ကြပြဆိုတာကိုဘလို့အတိတ်ပဲဖွင့်ချင်ပါတယ်ကြပြရေးဖို့နောက်ခံအကြောင်းတွေကဘာတွေများပါလဲရှင်ကျွန်တော်ကတော့ကြပြဆိုတာဟိုနူးညံ့တိမ်မွေ့ပြီးလှပတဲ့အရာတစ်ခုပဲနော်ဟိုစိတ်အကြည်လင်ဆုံးအချိန်မှာရတတ်တဲ့စာသားတွေပေါ့နော်အဲစကလုံးနေဒီလိုပဲကျွန်တော်လည်းခံယူထားတယ်အမေကလည်းတော်တော်အားပေးတယ်ဒီကြပြာရေးတာကိုလေဒီကြပြာနဲ့ပတ်သက်တာပကြီဆွဲတာပဲဖြစ်ဖြစ်ငငယ်တော့ကပကြီတွေပါဆွဲတော့အမေကအားပေးတယ် idea တွေလည်းပေးတယ်ပေါ့နော်မဂ္ဂဇင်းတွေမှာ modern ကြပြာတွေဖတ်ရတဲ့အခါကျတော့ခက်ပေါ်ကြပြာတွေဖတ်တဲ့အခါကျတော့တအားစိတ်ဝင်စားသွားတယ်ဟိုအကြာကြီးဖတ်ရတာပေါ့နော်တပုတ်တပုတ်ကိုအကြာကြီးဖတ်ပြီးအကြာကြီးကြံခဲ့တဲ့ဟာမျိုးတွေအဲအဲ့ဒီရှေ့ကရေးခဲ့တဲ့90ခုနှစ်ကရေးခဲ့တဲ့ဆရာတွေလည်းအများကြီးကျေးဇူးရှိပါတယ်အဲ့သူတို့ရေးတဲ့ဟာကိုလိုက်ပြီးတော့ကျိုးသားရင်းနဲ့ဖတ်နားလည်အောင်ဖတ်ရင်းနဲ့မှဒီလိုပဲစမ်းသပ်ရေးဖြစ်နေတာပေါ့လေတကယ်တမ်းကျတော့ကျွန်တော်ကြပြာကိုအကြာကြီးမရေးဖြစ်တဲ့ကာလတွေလည်းရှိတယ်ကျွန်တော်ပထမဆုံးကြပြာပါပြီးဒုတိယအမြောက်ကြပြာပါတဲ့အချိန်က9နှစ်လောက်ကြာတယ်ကြပြာတပုတ်နဲ့တပုတ်ပုံနဲ့ဖော်ပြဖို့က9နှစ်လောက်ကြာသွားတယ်အ
ไอ้จ๋าเนี่ยมาเลยจนเอาหลูบ่ยีได้หาดิอาไม่เอาอ่าอายะได้หาดิเลยไม่ปู้เป็ดปูดากระเบียเนี่ยปัดตะหลูเลยตะเกตลอดเลวโอ้เฉิงอยู่อ่ะเลยตลอดเลวอาถุเกยอ่ะบาเลยปอสรุปกระเบียลวยได้กิษาတော့မဟုတ်ဘူးเยกระเบียเนี่ยสกัญพี่ก็ยาตาสาไปผัดแต่ปริตัตฤอะด้วยบลูไม่ตุนญีเยขันษาจักโกไปบาตะเลย ကဗျာနေရန်ကုန်တကယ်လွတ်မြောက်ဖို့ဘာများတိုက်တွန်းချင်ပါတလဲရှင်အဲစကပြေကြတော့ကျွန်တော်တို့ဖွင့်လို့ရတယ်တိုင်းဝိုင်းရတယ်ဆွဲခေါ်သွားရတယ်ဇက်အချိန်မြင့်တက်ဒီကျွန်တော်တို့ယူသွားရတယ်ဆိုတော့စကပြေမှာကြံခဲ့တဲ့အရာကလည်းအချိန်ပေးပြီးတော့ရတယ်အကဗျာကြတော့တန်းပြီးတော့ရောက်သွားတယ်မရောက်လည်းလုံးဝတန်းမရောက်ဘူးပေါ့နော်တန်းရောက်သွားတယ်ကဗျာမျိုးကြိုင်တယ်တကယ်ကိုအမြဲတမ်းသိသိဆွ
ဘောထားပြီးတော့လေဟိုထိတစ်ခါတစ်ချက်တည်းနဲ့ထိရှောက်အောင်ကြိုးစားပါလေဗျ။တကယ်ပြေကြတော့လေကျွန်တော်တို့အဖွဲ့အစည်းတွေလာအောင်အကြောင်းအရာတွေပြေဆုံးအောင်အဲဒါရိုက်လော့တွေဆင်ပြေအောင်အကုန်လုံးဖတ်ဖတ်ကကြိုးစားတော့အားထုတ်မှုကတော့သကပြေကပို့ပေမဲ့ကပြားရဲ့အားထုတ်မှုကလည်းသကပြေတက်တော့မရော့ပါဘူး။အဲဆိုတော့အများကြီးပြောချင်တဲ့အကြောင်းကအများကြီးကိုကျွန်တော်တို့ကနည်းနည်းလေးနဲ့ရှင်းအောင်ပြောရတဲ
အမေညွန်ကြားချက်တွေကိုလိုက်နာဖို့လဲဟိုတကယ်ဖြစ်စေချင်ပါတယ်ရန်ကုန်လွတ်မြောက်ပြီးတဲ့အခါကျရင်ဒီကြပြလေးကိုကျွန်တော်တို့တူတူရွတ်ဆိုပြီးတော့မှနော်ကျွန်တော်နိုင်ငံတော်လမ်းပြည်တော်စုလမ်းလွှင့်ပြီးတော့မှကျွန်တော်တကယ်ရန်ကုန်မှာအောင်ပွဲကိုယောဂဘေးကိုအောင်နိုင်တဲ့ပွဲကိုပြပြပေါ်ပါကျင်းပါချင်ပါတယ်ဒါကြောင့်လဲစီမင်းစည်းကမ်းတွေနော်ဥပဒေအရညွန်ကြားထားတဲ့ဒီကျမ်းမာရေးန
California Pinema, Covid Gauguese Tuna Muri Satani Babi. San Francisco Ne Sacramento Yaka Jamai Win Enrigo, Meniga Salu, Covid Gauguese Tuna Binibi, Patamato Yalare Gauguese Tangatang Ayago, Tabet Drain Tuna Bimalu Sobare. Not a thought of Pi Gauguese alone bound leading not a pet Yalama Pipare. Yamanagan address Sichua, you two, Sibiari, Tolu, Nere, Nia, Liza, Gogu, yes, single. Bingladesh, Suyaga, Yamanagan, Bago, people like B. Tisinha, Bingladesh, a Suya, Taulangi, the Rinrigo, Chicken, Tara, Lusubare. Tanglu, Yabalu, Corre, Sichua, you two, Sibiarigo. Yamanagan, ye kind be nene, shanty near my Tolu, Nira, Pippi. Tisibiarigo, Bingladesh, ne, Indian, Nizza, Trigani, the Saint Yangway, Pogani, Jara, Lusubare. Yamasuya Bagaro, Sichua, you two, Sibia Tolu Yama, Luete Taru, Siri, we had two nang and eight, tining and regani the Saint William lead up today, look at Zampia Zep Billy Shibarishan. Person to Nilagani, Tauchani tea. Come on, you then, Yan again, the in season we go, Toluing it up, Chipare. Put a union again, season we, Timar and be so mavi. Come on, you then go, Chishu Tatu, Alongo, Jesu Jamare. Yama Pidu Pida Bow. Go sing the pia, Jemma, Chenda Javazation.